ကိုယုံကြည်တဲ့ခံယူချက်ပေါ်မှာမစွန့်လွတ်နိုင်လို့အဲ့ဒီခံယူချက်ပြင်းထန်တဲ့ပုံပေါ်များဟဲ့လားနိုင်ငံရေးကြောင့်မိသားစုနဲ့ခွဲနေကြဒါတွေလည်းအမြင်အကြီးပါပဲဘုံဟာတွစ်ဆုံရင်းနေခွဲခွာရင်းနေပြင့်ညက်နေတာပဲမှန်ရပြီတဲ့ကြီးအဲ့တော့ဆုံစည်းခြင်းသည်ဘယ်မှာဆုံးလဲလမ်းခွဲခြင်းမှာဆုံးမှာမယ်မြတ်စွာဘုရားဇရာဓမ္မတုံးမှာဟောရလဲရှိသရဓမ္မောယုပင်ကြီးယုပင်ကြီးနုပြူရင်သဘောရှိတယ်ဆိုရင်သရဓမ္မောအိုခြင်းသဘောလည်းရှိတယ်နုပြူခြင်းသည်ဘယ်မှာဆုံးမလဲအိုမင်းခြင်းမှာဆုံးမလိမ့်မယ်ဗျာရိဓမ္မောအာရောက်ကြီးအာရောက်ကြီးနာယောဂကင်းခြင်းသဘောရှိတယ်ဆိုရင်ဗျာရိဓမ္မောဖြာနာခြင်းသဘောမကျမ်းမာခြင်းသဘောလည်းရှိပါတယ်ကျမ်းမာခြင်းသည်ဘယ်မှာဆုံးမကျမ်းမာခြင်းမှာဆုံးပဲဒီခန္ဓာကြီးကယောဂတမျိုးမျိုးတော့ရမှာပါပဲမာရပိဒတ်ကြီးမရဏဓမ္မောဇီဝိတေတဲ့ဇီဝိတေသက်ရှင်ခြင်းသဘောရှိတယ်ဆိုရင်မရဏဓမ္မောတည်ခြင်းသဘောလည်းရှိမယ်အသက်ရှင်ခြင်းဟာဘယ်မှာလမ်းဆုံးမလဲဒါဖြင့်တွေ့ဆုံခြင်းသည်ဘယ်မှာလမ်းဆုံးမလဲခွဲခွာခြင်းမှာဆုံးမှာပါပဲပေးသက်ကြည့်တို့တီခွဲတော့မဟုတ်ရှင်ခွဲပဲအဲ့တော့ခွဲရမှာကတေချာနေမှတော့လမ်းအခွဲမှာဝမ်းနေတာကောင်းသလားဝမ်းမနေတာကောင်းသလားတချို့ကဝမ်းမနေလို့ရှိရင်ကိုယ်ပဲဟိုရက်ဆက်တယ်လို့စိတ်ငားတယ်လို့ထင်ကြမဟုတ်ဘူးဝမ်းနေတာကအကုသိုလ်ကြီးပဲနော်ဒေါသစိတ်တိတ်ကြီးပဲဒေါမနတဝေနာကြီးပဲဝမ်းနေတဲ့လူကိုမြင်ရရင်ကဲကိုယ်စိတ်ထဲမှာချမ်းသာသလားဆင်းရဲသလားဒါပေမဲ့ကိုကဝမ်းမနေအောင်နေရလို့ရှိရင်ကိုယ့်ကိုကြည့်ပြီးသူများဆင်းရဲတာမဖြစ်တော့ဘောကိုယ်လည်းမဆင်းရဲဘူးသူများလည်းဆင်းရဲဘူးဒါပေမဲ့လမ်းအခွဲမှာဝမ်းနေတာကောင်းတာဝမ်းမနေတာကောင်းတာဒါကြောင့်ဒီတရားလေးရွေးဟောတာပါဗါတယ်တို့လမ်းအခွဲမှာဝမ်းမနေပါဝမ်းမနေခြင်းဝမ်းနေတဲ့စိတ်ဖြစ်တိုင်းဖြစ်တာပေးတတ်ကြည့်လို့အဲ့ဒီစိတ်ကိုပြန်ကြည့်ရမယ်ဝမ်းမနေခြင်းလမ်းအခွဲမှာဝမ်းနေတဲ့စိတ်တွေဖြစ်တိုင်းဖြစ်တိုင်းဘာကိုပဲပြန်ကြည့်ရအခုဟိုမှာဒီမလာခင်ဟောခဲ့တာ mind your mind mind your mind စိတ်ကိုပြန်သိပါစိတ်ကိုပါတော့အဲဝမ်းမနေတဲ့စိတ်ကိုရခြင်းရင်ဟိုတာမန်အဖြစ်တော့ပြည့်စက်ကြီးလို့ဝိပဿနာဉာဏ်ရစ်ကျက်တဲ့ပုဂ္ဂိုလ်များလည်းပဲဒီစိတ်ဒီခံစားချက်ရမတည်မြဲမှုကိုဉာဏ်နဲ့မြင်နိုင်တယ်ဆိုလို့ရှိရင်လည်းပဲသူလမ်းအဖက်မှာဝမ်းမနေတဲ့စိတ်ကိုရတယ်ဟိုတရားအထုတ်မထားဘူးစိတ်ကိုပြန်ကြည့်တဲ့အလေးကျင့်လည်းမလုပ်ဘူးတိပ္ပံတရားလည်းအာမထုတ်ဘူးဘူးဆိုရင်တော့တရားနဲ့ဝေးတယ်လို့ဆိုရင်တော့လမ်းအဖက်မှာဘာဖြစ်မှာဝမ်းနေမှာပဲဝမ်းနေတဲ့စိတ်ဟာပြည့်စုံအနာဂံရတာမဖြစ်သေးသမျှတော့ခင်ဗျားတို့ချို့တို့ဟိုတစ်ချိန်မဟုတ်တစ်ချိန်ကြုံကြခံစားကြရလူတိုင်းခံစားဘူးကြမှန်လားအဲ့ဒါကြီးကိုခံစားဘူးတဲ့ခါတော့ကိုယ်ပြန်ကြည့်လေခံစားလို့ကောင်းသလားမကောင်းဘူးလားမကောင်းစိတ္တိကဒုက္ခဝေဒနာကြီးစိတ်ထဲမှာဖြစ်တဲ့ခံရခက်တဲ့ဝေဒနာကြီးမကောင်းဘူးမကောင်းရင်အဲ့ဒါလက်ကင်ထားမှာဆွဲဆုပ်ထားမှာလားပယ်ဖြောက်ပြန်ဘယ်လိုပဲပြောင်း How to overcome the mental painfulness စိတ်ထဲမှာဖြစ်တဲ့ painful နော် mental painfulness စိတ်ထဲမှာဖြစ်တဲ့နာကျင်မှုစိတ်နာတာတွေရှိဘူးလားစိတ်နာလို့တော့သူ့အကြောင်းငါရှိဘူးလားမပြောနဲ့စိတ်နာတယ်စိတ်မှာအနာပေါက်စိတ်နာတယ်ဆိုတာစိတ်မှာအနာပေါက်တာအဲ့တော့ဝမ်းနေတာလည်းအနာတမျိုးပါပဲဟုတ်ပါလားပိဿကြီးဒါပေမဲ့အနာပေါက်ရင်ပိဿကြီးတို့ရေတိုးအောင်ပွားအောင်ထားမှလားကုပြမှာအဲ့တော့ဝမ်းနေတဲ့စိတ်ဆိုတာတကယ်တော့ဆုတ်နစ်တဲ့ဒေါသတမျိုးပဲဟာပါလေဟိုဒုတ်ဆွဲဓာတ်ဆွဲတက်ကြွတဲ့ဒေါသတမျိုးရှိတယ်အဲ့လိုမဟုတ်ဘဲနဲ့တယောက်တည်းတွေးတွေးတသိမ့်သိမ့်တွေးတွေးပြီးမျက်ရည်တွေးတွေးကြပြီးတော့
garai tui lai tai tui lai yin nem ne ngane khan sa pi lo ni ya da wan ne de do ma na da wi ra na be chit tei ni ne kaung sou nit do do da be ai khan sa che phit yin di khan sa che ko blu jo lo ma le no a ra pyo da how to overcome the mental painfulness by right way Not wrong way. Ma wen do ni ne mo ba bu. Man kan do ni ne sait thai phit de ai khan sa che. Wan ne de khan sa che. Belu jaw lwa ma le. Phaya tin pe da la chi de. Sait ko pyan chi ba. Ba ko pyan chi ba de de. Sait ko pyan chi yin sait dan upadana phit de. Sait ko pyan chi yin di khan sa de di sait. เนาะวันนี้ได้สิทธิ์ไอ้สิทธิ์นี่เมียราတွေ့มาล่ะไม่เมียราတွေ့มาตาโดตังวะสิทธิ์ตันตาโดตังสิทธิ์ตันติปัสสนาติวันนี้ได้สิทธิ์สรแล้วเล่มขันနိုင်လို့ဖြစ်တာဝေးရာကြီးခွဲရာကြီးကိုတခြားစီနေရာကြီးကိုလက်မခံနိုင်လို့เนาะအဲ့ဒီအခြေအနေကိုလက်မခံနိုင်လို့ဖြစ်လက်ခံနိုင်တဲ့ တခြားစီနေရာလေကိုယ်အလုတ်ကလေးနဲ့ကိုယ်တရားလေးနဲ့ကိုယ်ချွတ်မှပြီးတော့ငါအေးချမ်းအောင်နေနိုင်တယ်နင်ငါနားမှာရှိမှငါစိတ်ချမ်းသာအောင်မဟုတ်ဘူးနင်ငါနဲ့အဝေးသွားလေပဲနင်ဘဝနဲ့အစိတ်ချမ်းသာအောင်နင်တရားနဲ့နေကောင်းမြတ်တဲ့နင်အလုတ်နေလုတ်နေငါလည်းပဲငါတရားနဲ့ငါစိတ်ကိုအေးချမ်းအောင်ထားပြီးတော့ငါလုတ်တဲ့လုတ်ထိုက်တယ်เนาะငါတော်လည်းကျိုးရှိအများတော်လည်းကျိုးရှိတယ်လို့ငါလုတ်နေ
ဒီဘာနဲ့သာသမီလမ်းခွဲတာပဲဖြစ်ဖြစ်အဲ့ဒီလက်ခံနိုင်တဲ့စိတ်ဓာတ်စွမ်းရည်ကိုရရင်လည်းအခွဲမှာအဲ့ဒါရဖို့ကစိတ်ကိုပြန်ကြည့်ပါဘာကိုပြန်ကြည့်ရမလဲသာတော်တံဝစိတ်တံသာတော်တံစိတ်တံဒီပဇာနာတိအခြေနေတည်းအကြုံလာတိုင်းကြုံလာတိုင်းမှာအဲ့ဒီအခြေနေတွေပေါ်လက်မခံနိုင်တဲ့စိတ်မကျင်တဲ့စိတ်တွေဖြင့်အဲ့ဒီစိတ်ကိုပြန်ကြည့်ပါဘာကိုပြန်ကြည့်ရမလဲအဲ့ဝမ
mano dukkha virana virya miti pasana tiro virana nupatana ma ya swapya nyumbya dukkha wa virana sinye re khanza mu go wa wanne re khanza mu ji go virya mano lan akwe ma khanza ya ri shi do dukkha virana ma kaung ne sinye re khanza mu ji go virya miti o khanza niya bala ya lu pasana ti တတိကရှုမှတ်၍တည်နေပါနာခွဲမှာဝန်းနေတဲ့စိတ်တွေဖြစ်တိုင်းဖြစ်တိုင်းအဲ့ဒီစိတ်တွေဖြစ်တဲ့ခံစားမှုကိုတည်နေပါဘာကိုတည်နေဝန်းနေတဲ့စိတ်ကိုတည်နေပါဝန်းနေတဲ့ခံစားမှုတွေတည်နေပါကြည့်လိုက်လို့ရှိရင်တေချာတည်လိုက်ရင်ဘေးတကြီးတို့ဒီခံစားမှုတည်လဲမြဲတာတွေ့မလားမမြဲတာတွေ့မလားဟုတ်မမြဲပါလားတော့ ပြောရလဲမမြဲပါပြင်တာလဲမမြဲပါစိတ်ချမ်းသာရလဲမမြဲပါစိတ်ချင်းရတာကိုချစ်တာလဲမမြဲပါမုန်းတာကိုအဲ့ဒါတွေပဲလူတွေထက်ခါထက်ခါခံစားနေကြတာဒါပဲပြေးတယ်ဒါကိုဒီနေရာမှာတေချာမကြည့်လို့မသိလိုက်ရင်ဒီခံစားမှုထက်တူတွေထက်ခါခံစားမှာဒါကြောင့်လူတွေဟာလမ်းအခွဲမှာဝမ်းနေကြပါအဲဝမ်းမနေကြရင်စိတ်ကို တတိပဋ္ဌာန်တရားနဲ့ရှုပ်ပတ်ပြီးတော့လေ့ကျင့်နေရမယ်။ပါရပါပြီ။ဝမ်းနေတိုင်းဝမ်းနေတိုင်းဝမ်းနေတဲ့စိတ်ကိုကြည့်ပြီးတော့သိနေပါ။သိပဲနေပါ။ဘာမှလောက်ချင်မလို့စိတ်ထဲမှာဖြစ်နေတဲ့တွေးပြီးတော့ယင်ထဲမှာနေငနေဖြစ်နေတဲ့ဝမ်းနေတဲ့ခံစားမှုဟောဝမ်းနေနေပြီ။အဲ့ဒါလေးကိုစိတ်နဲ့သိနေတဲ့ဘာဝတရားလို့သိနေ။အကြောင်းရှိလို့ဖြစ်ပေါ်လာတဲ့စိတ်ထဲမှာဖြစ်တဲ
tiyo me tine wa tine tu shira tu kya wale me chule me mye uyo le khaya nyen chi bi bi mola le le bi wadana chibi piyata sile chibi piyata ve lo mye ma mya yin sida di yin che la me tinyan ni mye te la me ta so yin la akwe ma
စိတ်တံနုပ္ပတနာတတိပ္ပံဝေဒနာနုပ္ပတနာတတိပ္ပံကျင့်စဉ်ဟာပေးတဲ့ဒီကာစီနဲ့လည်းစိတ်ပြန်ကြည့်လို့ရတာပါတရားနာနဲ့လည်းစိတ်ပြန်ကြည့်လို့ရတာပဲဈေးရောင်းနဲ့လည်းစိတ်ပြန်ကြည့်လို့ရတာပါပဲပေးတဲ့ကြည့်အာယုံမျိုးမျိုးနဲ့တွေ့တိုင်းတွေ့တိုင်းမှာစိတ်ကလေးတစ်ခုဖြစ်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 လာအစိတ်ကဘယ်လိုစိတ်လဲပြန်ကြည့်ပါပြန်ကြည့်တိလာပြီဆိုဒီစိတ်ဒီဘ
မကျင်တဲ့စိတ်တွေပဲစိတ်မှမမြဲပါလားလို့ဆွဲဆုပ်ထားလို့မရပါလားလို့ဝမ်းသာတဲ့စိတ်ပေါ်မှာလည်းမတွေ့တာဝမ်းနေတဲ့စိတ်ပေါ်မှာလည်းလွတ်လိုက်ပြီစွဲနေတာတွေလွတ်ချလိုက်လွတ်လိုက်ရင်လွတ်လာသွားပြီဟုတ်ပါပြီတဲ့ကြီးအဲ့ဒါမျိုးဆိုရင်လမ်းအခွဲမှာအဲ့ဒီစိတ်ရမှာဒါကတော့တတိပဋ္ဌာန်နည်းနဲ့မိမိစိတ်ဓာတ်အတိညာကိုရင့်ကျက်အောင်မွေးမြူပြီးတော့လမ်းအခွဲမှာဝမ်းမနေတဲ့စိတ်ဓာတ်ကိုမွေးမြူယူပုံဖြစ်တယ်။နောက်တနည်းဗုဒ္ဓမြတ်စွာကဟိုဘာဝနာတွေထဲမှာမရဏတတိဘာဝနာတေခြင်းတရားကိုဆင်ခြင်အောင်ပြီးနေမယ်ဆိုလို့ရှိရတယ်ပဲအဲ့ဒီစိတ်ဟိုတေခြင်းတရားကိုတောင်ရင်ဆိုင်ရတဲ့စိတ်ဓာတ်တတိဖြစ်လာနိုင်တယ်ရင့်ကျက်လာမယ်တည်ခြင်းတရားကိုဆင်ခြင်အောင်မင်းဥခြင်းနာခြင်းတည်ခြင်းတွေကိုပွားများပြီးနေ့တိုင်းအမျက်မပြတ်အောင်မင်းတရိယာဆင်ခြင်နှလုံးသွင်းနေလို့ရှိရင်စိတ်တက်ပါဖြစ်လာရင်းကျက်လာမယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ဟိုအဘိနပစ္စဝကိတ္တပါတုတ်ဆိုပြီးအင်္ဂုတ္တပါဠိတော်ပင်စကနိဗ္ဗာန်မှာဗုဒ္ဓဟောတာရှိတယ်ဧကဝေခြေသားလူခြေသမီးလူတဲ့ဣတိယဝမိမပဲဖြစ်စေပုရိသေနဝါယောက်ျားပဲဖြစ်စေကဟဒေနဝါအိညာတိတံလူတို့ပေါင်းတွင်ဟောကြောင်းဆင်ထားလူအများပဲဖြစ်ပါစေတဲ့ပပဇိတေနဝါအိညာမထောင်ယဟန်ပေါင်းတွင်ဖန်ဝါရှင်များရှင်ယဟန်တွေပဲဖြစ်စေပင်စ၅ပါးကုန်သောဣမာနိဌာနာနိဤအကြောင်းတရားတို့ကိုအဘိနံအမျက်မပြပိစ္ဆဝဂိတ္တဗာနိကောင်းစွာမသိစဉ်ချင်းအောင်မေ့နှလုံးသွင်း၍နေရမယ်လို့တထာနလောရောဆရာဖျားရှင်ကိုရောဖျားကြီးသည်ကထေတိကရုဏာရှိရှုမိန်ကြတော်ဘုကဲ့ပါပဲတည်းယောက်ျားပဲဖြစ်ဖြစ်မိမပဲဖြစ်ဖြစ်အိမ်မှာနေကြတဲ့လူသားတွေပဲဖြစ်စေအိမ်ယာမထောင်ယဟန်ပေါင်းမှာနေကြတဲ့ယဟန်နေပဲဖြစ်စေဘာလို့ဖြစ်ဖြစ်တဲ့လမ်းအခွဲမှာဝမ်းမနေပါဆိုတဲ့စကားလေးတလုံးပြောနိုင်ခြင်းနဲ့ဆိုရင်အချိန်နဲ့အမျှအမျက်မပြတ်ရှင်ခြင်းအောင့်မေ့အပ်တော်တရား၅မျိုးရှိတယ်အဲ့နှမျိုးတဲ့တော့ငါးမျိုးရှိတယ်နံပါတ်၁ကသရဓမ္မောမိဇရဏတိတောတိအဘိနံပစ္စဝကိတ္တံအဟံငါတိသရဓမ္မောဥခြင်းသဘောရှိသည့်အမိဖြစ်၏အဟံငါတိသရဥခြင်းတရားဥခြင်းသဘောတရားကိုနတ္တိတောမလွန်မြောက်နိုင်ဦးဇနုဓမ္မပိတ္တုမွေးလာပြီးရင်ပြိုးပြိုးလာတာအိုးအိုးလာတာဒါဖြင့်အဲ့ဒီအိုခြင်းသဘောကိုဦးဇင်းတို့ဓမ္မပိသတ်တို့လွန်ဆန်းနိုင်လို့လားမလွန်ဆန်းနိုင်လို့လားအဟံငါတိသရဓမ္မဦးခြင်းသဘောရှိသည့်အမိဖြစ်၏အဟံငါတိသရံဦးမင်းခြင်းသဘောကိုနတ္တိတော်မလွန်ဆန်းနိုင်ဣတိဤကဲ့သို့ဣတိယဝမိမ့်မပဲဖြစ်စေပုရိသေနဝါယောက်ျားပဲဖြစ်စေကဟတ္တိနဝါအိမ်၌နေသူလူတွေပဲဖြစ်စေပပရိတေနဝါယံမတော်ယံပေါမနေကြတဲ့ယံတို့တွေပဲဖြစ်စေအဘိနံအမျက်မပြပိစဝေကိတ္တပဲရှင်ခြင်းအောင့်မေ့တရိယာနေရပါမယ်လို့တထာနတ်တို့ဆရာဘုရားရှင်သည်ကထေတိကရောနာရှေရှုမိန်ကြတော်ဘုခေပါပဲတည်းငါဥခြင်းသဘောငါမှာရှိတယ်ငါဧကံမုတ်ချာဥကိုဥရာအောင်မှာဥခြင်းသဘောကိုငါမလွန်စားနိုင်ဘူးငါသာမဟုတ်ဘူး
ngane adu ni de dure go oya me dure la ma oya me dure la ngaro dai pi ma shi de mya lu re a lu lu ji re go lu nge re go lu ji de o go ko ma bi ho bla pe ta ji o yin ne na ja ro go si bwa yi lout da re na ro lo pyo ne la da ju o we we lo ba ji ma na nai de u ho de ho မလောက်ပါနဲ့လို့သားလေးသမီးတွေကပြောတာသားတာကိုမရဘူးငါကိုယ်တိုင်လောက်ရမှာငါကိုယ်တိုင်ပါမှာဦးပြီးနားကြရောပေါ့တရားပဲကလေးပါလေးတွေလိုက်ကြတော့လို့ပြောတာပါတောင်တွေးမြောက်တွေးတွေးမနေကြပါနဲ့ဥဒိခတပည့်အလိုလိုနာမည်ကြီးကျင်နေတာဒေသကြီးတို့ရေအိုးရင်တရားနောက်ပို့လိုက်ရမှာမလားကိုယ်တော်ဟုတ်ပါဘူးအိုလေးလေးလောဘကကြီးလေးလေးဒါပဲလူကြီးတွေတက်ကြီးတဲ့လူကြီးတွေပြောတာပါ။အော်ငါကောငါသာမဟုတ်ဘူးနော်လူနဲ့ပြန်မှာတတ္တဝါအလုံး32ပုံတွင်နော်မွေးဖွားဖြစ်ပေါ်လာတဲ့မြတ်တတ္တဝါတွေဟာအိုခြင်းတဘောကိုလွန်ဆန်နိုင်ရလားအဲ့ဒါလေးဆင်ခြင်းနဲ့မဆင်ခြင်းရင်ဘာဖြစ်တတ်ယုပနာမန်တတဲယောပနာဆိုတာငါငယ်သေးတာပဲ။ငါငယ်သေးတာပဲတရားလို့ချင်မလို့ပါဘူး။မလေးစီးပွားရေးဆိုငယ်တုန်းကူစားတာလေ။ငါတဲ့။အဲနုပြို့မှုရဲ့အပေါ်မှာမန်တက်ယောပနာမန်ခေါ်တယ်။အဲမန်တက်ပြီးတော့ကာတုဇိုက်ဝစီတုဇိုက်မနောတုဇိုက်တဲ့ပြုမိတတ်တယ်တဲ့။ဒါကြောင့်အိုခြင်းသဘောကိုအမြဲမပြတ်ဆင်ခြင်အောင်မေပါ။ဘာသဘောတဲ့လို့ဗျာရိဓမ္မောမိဗျာရိနာတိတောတိပစ္စဝေခိတဗံအဟံငါတိဗျာရိဓမ္မောနာခြင်းသဘောရှိသည်အမိဖြစ်၏ဗျာရိဖြာနာခြင်းမကြမ်းမာခြင်းသဘောကိုအဟံငါတိနာတိတောမလွန်မြောက်နိုင်ပိဒတ်ကြီးတို့၏ကြမ်းမာခြင်းသည်ဘယ်မှာဆုံးသတ်မကြမ်းမာခြင်းဖြာနာခြင်းမှာဆုံးသတ်မယ်ခန္ဓာကိုယ်ဆိုတော့တခုမို့တခုကတော့ချော်ယွင်းနေတာပါပဲပြည်သားကြီးခေါင်းကကိုက်လိုက်နော်အေးရေမောလို့မူးရေရေနေလိုက်အခုဒီကိုတော့အဲ့တိုင်ဖြစ်နေတာပဲအခုတရားဟောရင်အဲ့တိုင်ဖြစ်နေတာပဲအဲ့နေကောင်းနေလို့ကျမ်းမာပါတယ်လို့တမဟုတ်လောက်ညာနေကောင်းနေလို့ပြောနိုင်ပါတယ်ဆိုရင်အဲ့ဒါညံနေလို့ပါတဲ့ခန္ဓာမှာမိမတာသဘောကချိန်တိုင်းရှိနေလားခန္ဓာရလာတယ်မြတ်ပြည်သားကြီးရုပ်တရားကြီးကဟိုရောဂတိကိုဘိက္ခုရူပနာမေတ္တာဒီဝဆနာဆိုတဲ့ယောဂဆိုတာကယုတ်တရားရဲ့နာမည်ပါတဲ့ဒါပေမဲ့ယုတ်ရတာကလေးရတယ်ဘာရတာယောဂရလာပါပြီပေးတဲ့ကြီးတို့ငါနေကောင်းမှငါကျမ်းမှာပါဆိုပြီးတော့လက်မထောင်တတ်တယ်တဲ့ဟာဒါကြောင့်ဖြာနာခြင်းသဘောနာခြင်းသဘောကိုငါမလွန်ဆန်နိုင်ဘူးပေးတဲ့ကြီးလွန်ဆန်နိုင်ရတာအဲ့တော့အမြင့်မပြအဘိနံပစ္စဝခိတ္တပတဏီလေးမဟုတ်ဘူးတမနဲ့သေးမဟုတ်ဘူးအဘိနံအမြဲကိုဆင်ခြင်နေရမှာတဲ့ကဲပေးတယ်လမ်းသွားရင်တော့ကားစီရင်တော့လည်းပဲဟဲ့လားဩငါဦးအောင်မယ်တေချာမောက်ကိုဦးအောင်မှာဦးချင်းတဲ့ဘုံကမလုံဆန်းနိုင်ဘူးပြီးတော့အခုငါအလုပ်တွေလုပ်နေနိုင်သေးတယ်နော်ဒါပေမဲ့လို့တနေ့နေ့တစ်ချိန်ချိန်မှာငါလေမဖြတ်နိုင်ဘူးလားဖြတ်နိုင်တယ်ဟုတ်လားပေးတယ်ကြီးအဲ့အဲ့ရတဲ့လဲသွားတဲ့လူတွေကသူတို့ကိုသူတို့လဲမယ်လို့မထင်ခင်မှာလဲလာတာပါသဘောပေါက်ရပေးတယ်အချိန်မီပြီယောဂဝိနာဖြာနာခြင်းဒီငါထံရောက်လာနိုင်တယ်ငါနာခြင်းသဘောကိုမလွန်ဆန်းနိုင်ဘူးနော်အချိန်မီပြီငါနာခြင်းသဘောဖြာခြင်းသဘောမကြမ်းမာခြင်းသဘောတွေနဲ့ငါကြုံနိုင်တယ်ကြမ်းမာတော့ငါတရားလေးလုံးမှာဒီအတိအဲ့တမလာမယ်နာခြင်းသဘောကိုသတိရပါဘာကိုသတိရမယ်အေးသရဓမ္မောဖြာတိဓမ္မောပူခြင်းနာခြင်းမရဏဓမ္မောမိမရဏနာတိတောတိဘိနံပစ္စဝခိတ္တပံအဟံငါတိမရဏဓမ္မောတိခြင်းသဘောရှိတယ်။ဘာသဘောရှိပါလဲ။အဟံငါတိမရဏတိခြင်းသဘောကိုနာတိတောမလွန်မြောက်နိုင်မလွန်ဆန်နိုင်တိခြင်းကိုလွန်ဆန်နိုင်တဲ့သူရှိရလား။အခုဟောနေတဲ့ဘုန်းကြီးလည်းဒီနေ့ပါကြောင်းသေးမှာပါပြည်တယ်ဗေရင်မေးဖို့လိုသလားရရခြေလို့ရမလားမရပါဘူးကွာမေးမနေပါနဲ့ခြေမနေပါနဲ့သေမဲနေကြသေကိုသေးရမှာပါ
ပဲကံတရားကပေးလိုက်တော့ခင်ဗျားတို့ကြိုးကြည့်ဒီမှာလာကြုံညဆုံညကံတရားကခွဲခိုင်းတာနဲ့ခွဲရမှာပါပဲသဘောပေါက်ကြရပြီတဲ့ကြီးဩတည်ခြင်းသဘောကမလွန်ဆန်းနိုင်ဘူးလို့အမြင့်မပြဆင်ခြင်းအောင်မေအပ်တယ်ဗုဒ္ဓကမာနေမှားထားခဲ့ပေးတယ်အဲ့လိုမှ မသိခြင်းမပွားများဘူးဆိုလို့ရှိရင်ခုနပြောသလိုပေါ့။အိုးငါကျမ်းမာပြီးတာပဲ။ကျမ်းမာသူ့စီးပွားရှားမှာဒီ။တမိတွေသားတွေတာဝန်ဝတ်တရားတွေရှိသေးတယ်လေ။တရားဆိုတော့ဟိုမလို့အောင်မဲ့လို့ထင်နေကြတော့များတာပဲ။မှန်လားပြည်သားကြီး။အမလေးမျက်စိတွေမှိုက်ပြီးခါးတွေကိုင်းပြီးနားတွေထိုင်းပြီးဆိုမှဟိုကြာကြာမထိုင်နိုင်တော့ဘူးဆိုမှယိတ်တာရောက်။အဲ့ကျမ်းမာယိတ်တာရောက်။ โอ้มีเนี่ยเสร็จแล้วถ่ายยิงกูไปสุบตะอืมดูอ่ะไม่ไข่มูရှင်พระอ่ะเตียรอถ่ายยิงเลยดูอ่ะไม่ไข่มูดิไม่ไข่มาหยอกละหูโอ้ล่ะเพิ่นน่ะจีเตียรสรว่าจ้ํามาโดนโลอ่ะมาเงินโดนโลอ่ะมาหอบล่ะเพิ่นน่ะจีเออเค้าเนี่ยรู้ว่าสิบ้าเยดิเนี่ยชุบนี่จ้ะโดมาเว้ยตีกันนี้จ้ํามาติเมงามมาแก่เด้ ຢາກແດ່ລູບະວະມາຕາຍີຕະມີດີສີບາຍີດີແນງາດະບະວະຕາກົ່ງຊົງແກ່ເດຕີການນີ້ມາງາຫນောက်ພາປາແມງາບາກູຢູ່ຕົວແມ່ໄອ້ຈາຕື້ບີເພິ່ນຈະບາຢູ່ຕົວລູຢາບາບາມາຢູ່ຕົວລູແມ່ຫຍັງກູປິ້ວແກ່ກູອຸປີລັກກູໂຕເລີດີກູຫຼຸແກ່ແດ່ຖານະກູໂຕເລີດີດາແບ່ປາລະແມ່ຈັນນາດີປາແຍລະຊິດປານແດ່ສຸດແດ່ຕາດີຕະມີດີຂໍຕົວລູຢາບາຍາລະ မရဘူးလေမင်းကဆွဲကြိုးတော့ဖြုတ်ယူသွားလို့ရတယ်မင်းကခေါင်းနဲ့ထည့်ပေးလိုက်တာမျိုးရှိတယ်ရှင်းရင်သူ့ဘာရတာကိုရှိမှာဟုတ်တော့ဘူးပေးသက်ကြီးသဘောပေါက်ရလားအဲ့ဒီကြမှာဒီကန်ကြီးယောဂဝေနာလဲပြင်းထန်နှိပ်သက်ပြီဆိုပါဘေးမှာဝိုင်းနေတဲ့သားတွေသမီးတွေရတယ်ဘာမှမတတ်နိုင်တော့ဝိုင်းယုံတာဝိုင်းနေတယ်ဘာမှမကယ်နိုင်တော့ဘူးပိုက်ဆံရှင်ဆိုပါမောက်ခါကြီးဒေါက်တာကြီးပင့်နှလုံး
nolong kono le mama no aku kau kapi ala. Eri cewa cina cha, bedu aku mule. Saya kata begu aku lo maya wa, tapi kata saya aku aku lo ya ya la. Mibari tatami hu akulu miyava Tiya nyongzong mati mine sikhiya rekha Tatami rile mibagu akulu yayara Ayyara lankwe ma shou shou nimiya yiri cha Lankwe ma buwane ni jara miyara wabe Elu wamane anu phaya dhari pwa thare Abhina amyema pya viswa ki takkan Sinjin ombi aire Amyena sinjin ni Nga tiya miyam ตีจินตะบงง่ามาชื่อเลยเนาะง่าตีจินตะบงก็เบลุมาไม่ล้นซานได้กูง่าตาหมูกูโหยง่าตาเลยตีอ่ะง่าตะมีเลยตีอ่ะมาเว้ยง่าขินม้วนเลยตีมาเว้ยขินม้วนเนี่ยนี่เลยสวยง่าสนีเลยตีมาเว้ยง่ามีง่าผีเลยตีมาเว้ยง่าเสียเลยตีมาง่าเลยตีมาเว้ยสุดาวอเมียกูชื่อนี้นี่บ่าเลย ไอ้จำมาไอ้ตีกันนี่จำจำเป็นอ่ะบ้าอากูมันเนี่ยดูสิกเรียวลาบีมาตีกันเดียร์อาชุกุตรียาลิเมฮัลโหลโอ้ยนี่เราเชื่อเนี่ยมาโอเคมากูต้องกังหูเลยทุบว่าอ่อมจิ๋วหนึ่งมาลิเมน่าจริงทั้งหมดกูเชื่อเอาไม่เป็นเนี่ยมามันน่าเก่งกูน่ารู้สึกแต่ดูว่ามาใครวูพี่อาสุรเสียงไม่ยอมเข้ามาพี่อาทุกอันมันดีลิเมเนี่ยทั้งหมดไปแล้วไปแล้วจี เดี๋ยวจะเก็บกูเองเนี่ยอันเนี่ยเนาะแต่ถ้าเดี๋ยวเปลี่ยนวิริยะเนี่ยเปลี่ยนตาตาถ้าเกิดลูกมาเนาะยังมีสุรายานัยนามอยู่พี่ตีพี่โตโยตีโยโตตุ้มยังยองลูยองเนี่ยเดี๋ยวจะข้ามไม่ยังเห็นกูแต่พอไปแล้วไปได้ยี่เออไอ้รู้กูจะรักเดี๋ยวเนี่ยกูอัดทุบเดี๋ยวสุรานะ พี่เราจะรอกูจะรอตัวเราไม่มาหรอกตีนั้นตัวบริบูรณ์มาหรอกเลยคุณจะรู้เสียรู้อะไรกันพี่รอลูกค้าเยี่ยนตัวเยี่ยตาตีสาวเยี่ยตาไอ้เป็นมาเนี่ยสิมีมือชิมันจุดตีได้เลยยี่แค่แค่ชิมันจุดตีเลยใครยิ่งละมันตีเลยนั่งจ้ามันเลยตีเลยนั่งมาก่อนละก่อนลูกออกมาส่วนเลยตีเลยตีเลยเนี่ยไอ้มาตัวพี่รู้กูเยี่ยตาจูดาบีเท้าเนี่ยปีบีบีมีเดียสันลูกเชลู
Apa yang lebih dari? Amnya ini hantam pantang. Tapi mula ni, besar orang nampaknya, bekam tanah siar orang nampaknya, aduanya, yang mana ada ha, ohnya, wainya, yang mana oh ni, oh ni, kau yang mana apa macam lah? Apa sih? Wipatna loga ini ni. Tapi apa cari mana? Amnya ini. Yang mana aku budolu budu, maya ulum solu ni ramu guno. Tua orang ada siapa dah dulu ni yang nak cik orang kiri dah ti orang tak kuat tahu tu malah si dia leh sura dia baru benih orang yang pala malah sura dia tak bang. Tapi apa yang lebih lagi? Elok dia elok dia jauh jenah kudra dia ni tergelu apa? Tindih ini tergelu apa? No? Elok aku dia sekarang ni saya dia dan kau ni dia dan saya ni dah ni berapa? Di masa itu, kalau mama ini lagi hek sedo lupa ini kan, tadana ni wui di dek duri wu, nenek tadana sekali cah tua si, tadana ni wui dek duri, nenek ni lah, nenek jinji mesu biru lu ni lah, ciri yau yau piak tadah dekai lupuaru peda ciri, arenya kedua doa ya duka yau dipsi belakang, roka mula kedua terbeing duka yau dipsi belakang. Tore, tuan, tipin, tan, aku jauh, jauh dari dia sekarang lau dulu. Titi kiri luar dia sekarang, aku om lau dia dulu. Tapi cuma mebar, pun dia ular dia sekarang. Kamu ni apa dia mesti dulu? Om lau dia dulu, cuma lagi bau me. Tipin, om aku dia tengah ini. Aku tanya luar. Saya ni jualan, saya ni mah, tiba me. Oh, aman dengan ya lo. Ude lop ni, wayu ye ni, kau ni lop, dekai tanah bukan ni. Kau moya ini apa macam mana? Nipu ini apa macam mana? Kau pernah belajar? Di mana banyak orang ada ni? Roka mula kata wajib main duka yau di pihwe laga. Si kulit mian isi, wayu mian ini clear ni mah? Ude udah lazi ya. Moko, diri tu mana? Chang, sekarang buat cikai. Sendiri buli toya, toroli mewon tangpe, toroli wenkwa apa dia? Tua bila lagi? Ay tangzang ni deh mah, oh, depan wayu meh cili deh mah, hanglai ni, cobi gue lah, mewon cemar deh, cawu deh, thailand ya yang ni be, tolong lelu meh ya, tiap thailand ni ada, ay mah cenglong zakari ni lupa, cenglong zakari ni, bah cenglong we meh aku kena mui doro we yo, beda jero. Enak cair jadi, air tema kau ni lepari, dia cair ni. Tengah cair muda terbe. Awe aja ni memihau, cung ni deh mah, wayung ni deh, aje mah. Ha, tuan si ku kau ni siaro mana? Tuan di lagi. Siaro ni ramai juga bau. Ku le wayung ye mah, enak ku le si ku ni mah. Aku depan ni cung ni deh, set cung laut dok, tengah potong bah. Muda pe cang. Tawan ini sangat tuar, nangkat terus suruh. Tapi sejuk dia lah, kau bade. Muda milih pelajar, ni yang milih dia, kau low ni bade. Low ni dia, kau dah tersang pi tuar pi. Ada sang, ada ada, kena tinggal kau lawat jawab. Kau pinggir tiang lah, wakam mubok. Tapi ada ini lah, jadi makan lu dah. Tengah itu, tapi lupa tu. Udin sejuk aro, naungjaya. Aku aro lupa siapa ni aro, hawa umahwe. Siapa orang ngeru no ni ni pernah kawan oh le kiri le ngeru no tua oh po le tua bah le mana tu malah tipu ayam awmi le kata kata siapa le siapa yang ni cakap naunya ni le kata tua korang tu baru sungguh topu siapa le landu siapa hawa mian sungguh cepel le dah eh dekau joro bahasa macam siro Pasai macam tu, saya ni orang nak buat siapa, hau ni orang cuit dah, memang yang awal tu dia pergi lagi dia. Eh, pasai macam ni biasa, awam ni mesti ambil cerokan, buat tutu lah. Cuit bahasa, dia le suka down ni. Dia orang ni lama tu, orang ini tu sungguh api, boleh hujan kau dia orang yau, tua api, ini lah macam tu orang ini. Eh, macam beda ni, air kiri, cerok apa, sungguh api lo. Ah, lari di mana cai pada tu, eh macam ini dia, orang sah. Down far, di kiri awam awmi de, jauh lo, bah jauh lo, nama leh lo berma, oh yang mana di lo de, eh mata ya dalam kuai de, jine jine, ini berbelu mak buah high speed ni malu meyar de,
ไอ้มาตะเจิงๆไต่ตาเว้ยอเปียนจ้ะรอไอ้มาชั่วบ้า2ลงลงเลยอ่ะ6ตองตัวเว้ยแต่จิรุตายาตะลงกว่าแล้วรู้เล่ไปไล่ไปได้ไอ้มาอุเซนรู้ดิอ่ะ3ไหลรอบถอดตาละมะเนี่ยเนี่ยชิ้นไหนกว่ารอบมายောက်ตัวละชิ้นไหนกว่ารอบมายောက်ตัวละโกไหนเปลี่ยนได้นานๆหอกเลยเสร็จตะไหนไปเฉ็ดๆแล้วเนี่ยเอ้าตะหยาลงมาเอาน้องนี่ตะนี้ก็มาไม่ชุบมายောက်ไอ้เสียรอเปล่าตัวละเว้ยอ้อมีตัว กูรอมะเล้ดิบ่กูเด้จิหุล่ะเอ้ไอ้รอนอกไปสิกกูก็รอวารินตะละเตียสังลงกูสิกกูเด้รู้อะหมายนี่แล้วกันวะกูอะမျိုးตะมีกูน่ะ2หยกนี่ดิ3คนละ2ลุบพุกกูตะ2ซะครับพี่อะหมายนอกไปชั้นอะမျိုးตะมีตองไปชั้นอะမျိုးตาเนี่ยยะฮะนอกไปชั้นอะမျိုးตะมีเนี่ยดีละชั้นไอ้หลูตะเกณฑ์ลุ้มแม่หลูดิเวลคัมวอร์มลี่จ้วยหน่ายจ้วยบ่แม่ I never hope something from you. ဒါကဒကာဒကာမတွေအေစားဖို့အတွက်မင်းရှာနေကြတာဒီလက်ရှိအခြေအနေကြီးပေါ့လေဟုတ်လားပြည်သားကြီးမင်းကြီးတဲ့သေးတယ်ဒကာမကြီးတွေခနဲ့တော့ငါရောင်းလို့ကောင်းရဟိုဒီလာတော့ဗျာငုတ်တုတ်ထိုင်နေတော့ပြင်းတောင်ပြင်းနေ เออแล้วเป็นไงไอ้เหรอนี่จุบผ่านนี่หลูนี่แหละลูกจ้อมถั่วจ้อมถั่วจ้อมถั่วป่ะอ่ะตัดไหนเนี่ยลูกตุบะตาตุตรตาเนี่ยลูกตัวตัวลาเลยกูล้างลงนี่แหละกูตัวตัวตัดไหนน่ะกูก็ไอ้น่ะเว้ยหลูจริงเปล่าหลูยะดิพุ่นเนี่ยไม่หลูจริงกูชินเนาะเออไอ้เหรอหลูนี่มาไม่หลูเว้ยกูสอน้าเลยมาตะแกอี้บ้องไม่ยาซะเว้ยだจังตะการะกะมานี่ซีบ้าเยดิเปลี่ยนละยะมาเลยเนาะไม่ตาปอด่าเว้ยตัดไหนน่ะกู ล้ําบ่มาถั่วเยอะอะเหมียวเราเปี่ยวๆบ่ไปจ้ะเนี่ยเออสีบ้าอยู่ไม่ต้องเลยด่าอี้ปုံชะด่าอี้ปုံชะโหลเราไม่อยากได้อูด่าแหละเจ้าตะคู่เราไปมาบ่ตะเกเรนอลุลุโผล่เลยหลูดิสีบ้าอยู่ล้างหน่อยโซอุเซนฮ้อด่าอี้ปุสีเรียกหาตะคุยชื่อบาเด้เมญญามายัดท่าละเออเปล่าจินน่ะเป้ตัดจิโหลดิสิทธิ์ตักโกเนี่ยเต็มบ่ล้างอควยมา ว่ามันเลยพูดว่ามิมิสิทธิ์โกสิทธิ์ဝင်ซ้อนเนี่ยตะเกณฑ์โกเตียบ่าวนาโหลมาอะกูเมษว่าเปียมาท่าดิ5မျိုးนี่ไดกว้าเด้นี่ไดต่อหมู่อเบิ่นันปิสวะกิจะบ่าเฉิ่มปิโกอเมญมะเปียปวานี่ซินจีนนี่เด้เนาะโหจีนเยนาจีนเยเตจีนเยแบนမျိုးชื่อตัว ตะเบิมิปิเยหิมนาเบหินานาภาวะวีนาภาวะวดีอเบนังปิสวะกิตัปปังมีงาอิปิเยหิฉะอกงโนมนาเบหิญญโนอกงโนตะเบอนุสงงโนตัตตวะติงการะรุเนนานาภาวะวะมุญญุโตจองจองชินกวยกวยะอะจินติละกังวีนาภาวะวะติกวยกวยะอะจินติละกังปะวิตติติตะนี้นี้มาเอกังมุขฉะผิดละเบเลยมี อิติเยโตอิติยาวะมิ่งมาเป็ดผิดสิปุริเตนะวายอกจะเป็ดผิดสิกะหะเตนะวะไอ้ไนนี่ดูหลูฤเวผิดสิปัพพะเตนะวะไอ้ยามาท่องยังบ่าวมานี่จะได้ยะหันโตฤเวผิดสิอะเบิงนะเมมะเปียปิสวะกิตัปปังก้องสวามะเตชินจินอ้อมเมนี่อัปปาเวเรโลตัฏฐานะดูรู้เสียเพียงเช่นกรอมะจิติกะเถติกะโรนาเชชุไม่จารอมุเกบาเวตะที โอ้งาฉิดเด้งาเมียนรู้เด้ตัตตวะติงคาระฤเนงาชิงกวยผิดสิเตวะผิดสิตะမျိုးမျိုးเนรอมะควยเอาล่ะควยเนี่ยล่ะบาเว้ยนะอควยหานี่ไดกูจုံเลยย่ะล่ะมาล่ะเวดาจีไอ้อาชินสันนาที่ก็ตอกแท้มาผัดจีบาเด้ตัวโปรองติสิกลีต้งตัดจัดหาโปรองก้องดีเด้ ဘလောက်ချစ်ပါတယ်ဆိုတဲ့သူတွေအိန္ဒိအိန်နဲ့ဘလောက်အတူတူနေနေတဲ့ဟုတ်လားဈေးရောင်းတဲ့သူကဈေးသွားပြီနော်အိန်နာတခြားအလုပ်လုပ်တခြားသွားပြီဆိုရင်လမ်းခွဲရတာပဲမို့လားခွဲနေရတာပဲလीအဲ့တော့ခဏခွဲခြင်းတာရှိခွဲခြင်းဒါပဲကွာမှန်လားပြည်သူကြီးအမြဲတွဲနေလို့မရပါဘူးလမ်းခွဲခြင်းတွေဟာနေတိုင်းကြုံနေကြတယ်လမ်းအခွဲမှာ ဝမ်းမနေပါဖြစ်ဖို့ဒါတွေဆင်ခြင်းနေမှာ
တဲ့ဘီလုံးစုံကတော့ပြည့်ရဲ့ဟိငါချစ်တဲ့သူတွေမနာပေဟိငါမျက်နှူးတဲ့သူတွေနဲ့နာနာပါအောင်အမျိုးမျိုးတော့ကြောင်းကြောင်းရှင်ွယ်ကွယ်ရမယ်တာသမီတွေဝေးမှာပညာသင်နေတယ်ခွဲနေရတာပါပဲပါရပိသာကြီးမိဘတွေဝေးမှာစီဝါသွားရှာနေတယ်ခွဲနေရတာပဲအဲ့တော့လမ်းခွဲတိုင်းဝမ်းနေတော့ခင်ဗျားတို့နှလုံးရောဂါရတော့ပါပဲ တပတ်ပါလေပါဒကြီးဒါကြောင့်ဒီဘာဝနာတွေကပွားဖို့ထားမှာလိလာထားမှာလိုက်စားထားမှာဖတ်ထားမှာပြီးတော့ကိုယ်တိုင်ကျင့်ထားမှာတတိပဏံတရားကအခုမရဏတတိဘာဝနာကဒါနေကိုကားပေါ်မှတ်ရကားပေါ်ပွားဈေးထဲမှတ်ရဈေးထဲကြည့်စိတ်ကိုပြန်ကြည့်ဝေဒနာပြန်ကြည့်ဟုတ်လားပြေသာကြီးအမှားရရင်ဒီတင်အိုခြင်းနာခြင်းသေခြင်းခွက်ခွာရခြင်းဒါတွေဆင်ခြင်ပွားများနေတဲ့ပွားများနေလို့ရှိရင်အဲ့စိတ်ဓာတ်ရင့်လာလိမ
piro asanda raga jau aguduri pumida de. Ayo rapuan elujin sejat de yencet la piro ma. Ani waman ejen sura sejat swanyiti shalali. Padu hoge ra ro. Nga chete dure nga mian nure dure ne. Shingwe pisi diwe pisi ikan mocha bapsi amin. Lankweya me duruga nga go yinkwe dwa mala nga ga durugo yinkweya mala kuguro pshema Lueva mrapeta ji Era tine jubida pwata po nga chete nga tali nele nga tani kweya mawe Tani ne suene o nga chete nga ami nga tani kweya mawe Nga chete nga api nga dani kweya mawe Nga chete nga sayane le nga dani kweya mawe Sayane ne sune o tabi Ala palao tango se jiji nga chete nga dami ne Nga dani nga yin kweya mawe duwa yin kweya mawe Dwe sounyin diwe malan soume La kweya ma Wamane se jemare ဟုတ်လားပြည်သားကြီးအေးအဲ့ဝမ်းမနေဘူးရများစွာဗျာဓာရီပွားအချစ်တဲ့သူတွေနဲ့ညံ့နူးတဲ့သူတွေနဲ့ဒီနေ့ဒီမှာခွဲခွဲခွဲရမှာပဲဆိုတာအမြင်အောင်ဆင်ကျင်တွေပါအဲ့လိုဆိုလို့ရှိရင်တဲ့နော်ချစ်တဲ့သာတိဆုံးသွားတောင်မှမျက်ရည်မကြဘဲနဲ့ခန္ဓာရင်းရှိတဲ့စိတ်ဓာတ်ရနိုင်ပါလေဖရာဟောတာလေဘယ်နှမျိုးရှိသွားပြီးတော့ဦးချင်းရဲ့နာချင်းရဲ့တီချင်းရဲ့ခွာချင်းရဲ့ နောက်တစ်မျိုးကသဗ္ဗိတ္တကံမတ္တကဩတတ္တဝရိယကံသာရှင်ကိုယ်ပိုင်ဥစ္စာရှိတယ်သူပြုတ်တဲ့ကံတိုင်းပဲသူ့ဘဝအခြေအနေဖြစ်ပေါ်လာတယ်မှန်လားပြည်သူကြီးကိုဖြစ်စေခြင်းနဲ့တိုင်းဖြစ်တာဟုတ်ရဲ့လားကိုချမ်းသာစေခြင်းလို့ချမ်းသာတာလားသူချမ်းသာကြောင်းကံတရားလုပ်ခဲ့လို့ချမ်းသာတာလားကိုကဆင်းရဲစေခြင်းလို့ဆင်းရဲတာလားပြည်သူကြီးသူကဆင်းရဲကြောင်းအကုသို့ကံလုပ်ခဲ့လို့ဆင်းရဲတာလား ဘဝချင်းနေနေနေဆိုတာသူပြုတဲ့ကံတိုင်းပဲအဲ့တပ်ပြတတ်ကံမတ္တကာကဟိုတော်တော်မလွယ်ဘူးတွေ့တယ်နော်ကံမတ္တကာပဲတော့ပါးစပ်ပြောတာတွေ့တာဟာငါတို့ဥပ္ပကရှုလိုက်ပြီတဲ့ကံပေါ့ကွာငါဥပ္ပကရှုလိုက်ပြီပြောလို့ဆိုလို့မရပါဘူးတဲ့အဲ့တော့သတင်းစာတော့ပညာပြီးပေါ့အင်းကသဘောမတူပါဘူးဆိုတာပါပဲဒီဘာသာကြားတွားอยู่ဟုတ်လားအဲ့မှာဆွတ်လိုက်ပြီးတဲ့ ဥပ္ပခာပြုလိုက်ပြီးတဲ့အဲ့ဒါပြည့်တဲ့ကြီးတို့တကယ်တော့ဥပ္ပခာမဟုတ်ဘူးဒေါသပါတယ်ဥပ္ပခာကဘယ်လဲအလဲကောင်ကမျှပြီးဟန်ချက်ညင်းနေတယ်သောမနတ္တဝန္တာတွေပဲလဲမရဘူးဒေါမနတ္တဝန်တွေပဲလဲမရဘူးလောဘလိုချင်တဲ့ပဲလဲမရဘူးဒေါသမချင်တဲ့ပဲလဲမရဘူးဝန်တာခြင်းဝန်နေခြင်းလိုချင်ကြိုက်ခြင်းမကြိုက်ခြင်းနှစ်သက်ခြင်းမနှစ်သက်ခြင်းအဲ့ဒီအစွန်းနှစ်ဖက် အလေကနေပြီးတော့မှညီညာနေတဲ့စိတ်။အော်ညာနဲ့ညာနဲ့စဉ်းစားရတယ်။အော်ဟုတ်တယ်နော်။ခြေကအတိတ်ကံကငါသားသမီးဖြစ်ဖို့သူ့ကိုနော်။မအားတို့မိသားစုတွေသူ့ကံတရားပို့လိုက်ပေးမယ်လို့လေစိတ်ကဇယက်ကမအားတို့နဲ့ဘယ်သူမှလဲ။အဲ့တော့တချို့ဆုံးမလို့မရတဲ့သားသမီးတွေမရှိဘူးလား။မရှိရင်ခင်ဗျားတို့အဲ့ဒါသိရေးကြီးတယ်။သတ်ပေတတ်တာ ကမ္မတကမိဘတို့တရားရှိတဲ့တိုင်ကောင်းတဲ့လမ်းကိုညွှန်အားကောင်းတဲ့ဆရာသမားထံအနံမှာပို့ပါလိမ့်မအောင်တန်းလေသူ့ကြိုးစားပြီဒါပေမဲ့မရဘူးခွေးမိကောက်
ขณะสุดโทมะเปี่ยงเลยอ้อล่ะพี่ตาจีจีรอบเปี่ยงเปี่ยงไล่တော့ก้าวซาล่ะเว้ยเบลุมากูจุเปลี่ยนโหลไม่อยากรู้สู้บ่าတော့ตุเบ่แท้แท้มั้ยอ๋อตุสุสิทธิ์ทาเนี่ยตุกันเตยาใจตุบวชฉินนี่ผิดเลยมั้ยดิกิสสังงาบามาไม่ตัดไหนมูตุซิ้นเอาฉันตองงาลุกไปโหลเมียบูโหลญานก็น้าเลยไปหลุไล่ตา ตัพเพตัตตะกัมมัตตกาอกันตยาอจองโหสิญญินิบาเตกุตุก้องมุกันยังกัมมวังกัลยาณวะปาปกังวะกริตามิตัตตะดายารวิตามิกัลยาณวะก้องดีนี้ဖြစ်တော့ปาปกังวะยุคมาดีนี้ဖြစ်တော့ยังกัมมอจิงกังโกกริตามิงาปุมิอิตัตตะโทงาปุมิเดก้องมุกังมะก้องมุกัน ได้อารมณ์อมวยกันปกติบวชตามิงาเชื่อไปเลยมีก้องนางาลุ้ยเลยไอ้ก้องเนี่ยกันเนี่ยอมวยกูบดุเวคขังาเวงาก้องเนี่ยอกุโลกันไอ้มะก้องเนี่ยอกุโลกันเนี่ยซูอยู่บดุเวอมวยเปลี่ยนขังกูเวไอ้ลูกกันเตียกูเชิญจีนนี่เว้ยเหมียวชื่องาเหมียวชื่อครับพี่เปิกวิจิตตารุจิตตมิรุ ပင်စံငါးပါးကုံသောဣမန်ဤဌာနဤအကြောင်းတရားတို့ကိုဣရိယဝမိမဘေပစ္စည်းပုရိသေနဝါယောင်ကြဘေဖြစ်စေဂဟတိနဝအိနိုင်နေသူလူတွေပဲဖြစ်စေပဝတိတေနဝယမထောင်ယဟံပေါင်းနဲ့ဖန်ဝါရှင်မြန်ရှင်ဟံတွေပဲဖြစ်စေအဘိနံမြတ်မပြပစ္စဝေကိတ္တပါတိရှင်ကျင်အောင်မေ၍နေအပ္ပဝေကုံနဲ့လို့သာသနာလိုလို့ဆရာဖျားရှင်သည်ကထေတိကရုဏာရှိစုမိန်ကြတော်ဘုကဲ့ပါပေတည်း တရားကိုရှင်းရှင်းလေးမှတ်ပါပေးတာကြီးတော့လမ်းအခွဲမှာဝမ်းနဲ့တတ်တဲ့စိတ်ဓာတ်အူစင်းတို့ဓမ္မပေးတတ်တို့ပုထုဇဉ်စိတ်ရဲ့တဘာဝဟုတ်ပြီနော်အဲ့ဒီစိတ်ကိုဝမ်းမနေတဲ့စိတ်ဖြစ်လာရင်းကျက်တဲ့စိတ်ဖြစ်လာအောင်တတိပဋ္ဌာန်တရားနဲ့အဲ့ဒီစိတ်ဖြစ်တိုင်းဖြစ်တိုင်းစိတ်ဓာတ်ဥပဒနာနဲ့ပြန်ကြည့်အဲ့ဒီခံစားမှုဖြစ်တိုင်းဖြစ်တိုင်းဝေဒနာဥပဒနာနဲ့
ni na ni aku di mana hone lah, benar macam siapa? Wan mana ada sekian orang, senjeng awam ibu tiari, apa lagi dah ini? Aing amu senjeng ni sekian hingga lari, pada siapa? Barmi jat hingga pokoknya, turukamnya, tiang atau lang kaya resoin, wan mana? Langkah wa wan mana usaha pada jiru, guna jodoh lupa, mitta neta langkah wa si ma wan mana, guna cincin hari kita sahutnya. Enam hari suci dah mah, mitta neta langkah wa si ma wan mana, mitta neta langkah wa si ma wan mana. Metta ne langkwe, pamaneyao. Tiya ko diyo, amboong tiyari ne langkwe ayao. Wane me, machi manapche me, si su me, dhoda apche me, khaya khe me, hobla bita ji. Ara kaundo langkwe jen ho yala. Mahohu. Nauta kuga, lai sula, ta shensana rika sautheya pa. Alone da, langkwe va, si ma wamane. Alone da, lankwe wa, say ma wa mane.